ခင်ဗျားတို့စာအုပ်မှာ154ဖြစ်ရင်ဖြစ်တယ်။အဲ့ဒီပြန်အဲ့ဒီစာအုပ်မှာလည်းဒီအလေကောင်ကဇာတ်လေးတွေပြန်တော့ငါပါမလား။ပြန်နေတယ်။အဲ့ဒါတိတန်ပြန်တယ်။ဆိုင်မနာ155သဗ္ဗနာနေပဲရှိသေးတယ်ဥပါဆိုတာနှစ်လို့ဒိဗျာတယ်ဒွိဆိုတာလည်းနှစ်ပဲအဲနှစ်ဆိုတော့အများကြီးပေါ့အများကြီးမရှိလိန်သုံးပါးလုံးရုပ်စင်တူတယ်အဲသူနဲ့တွဲတဲ့စလုံးကပုံလိုက်နဲ့ပုံလိုက်အဲ့ဒီလိုက်ဘာပဲဖြစ်ဖြစ်ဒီစလုံးမဲ့တုံယုံမဲ့ဒီစလုံးကလိန်သုံးပါးလုံးအတူတူပဲလို့ပြောတာအဲ့တော့မူရင်းကတော့ဥပအဲ့ဒီမှာပထမနဲ့ဒုတိယမှာဆိုတော့ယောဆက်တာပထမနဲ့ဒုတိယအများကြီးမှာဆိုယောဆက်တယ်ဆက်ပြဲဆိုရင်တော့ပထမဒီပေါ့နော်အဲ့တော့ object ဆိုရင်ဒုတိယရောပေါ့ကိုလို့ဘာသာပြန်အများကြီးဆိုတော့တို့ဒီတို့ကိုဥပါဆိုတာနှစ်ယောက်ဥပ္ပောနှစ်ယောက်တို့ဒီဒါမှမဟုတ်ဆိုရင်ဥပ္ပောနှစ်ယောက်တို့ကိုဥပေနှစ်ယောက်တို့ဒီဥပေနှစ်ယောက်တို့ကိုအဲ့ဥပ္ပနောက်မှာငူရင်းကဥပ္ပဒီနာမှာရောဆက်တဲ့အခါမှာရောကနေအောပြောင်းတာလည်းရှိတယ်အေပြောင်းတာလည်းရှိတယ်အောပြောင်းရင်ဥဘောပေါ့အောပြောင်းရင်ဥဘောတဝေထိုးအေကိုပြောင်းမယ်ဆိုရင်ဥဘေပေါ့ဥဘောနဲ့ဥဘေကအတူတူပဲအာတတိယနဲ့ပင်စမီအများကြီးမှာအဲဟိဆက်တာတတိယနဲ့ပင်စမီဆိုအများကြီးမှာဟိဆက်တယ်မူရင်းကဥပမူရင်းကဥပဥပနောက်မှာဟိဆက်တယ်အဲဟိဆက်တဲ့အခါမှာရှေ့ကအဆိုလို့ရှင်ပုရိသာဒီကိုင်းမှာကြည့်လိုက်ရင်ပုရိသေဟိပုရိသေပိဟိရဲ့ရှေ့မှာရှိတဲ့စလုံးတွေကအကတဝေထိုးကိုပြောင်းတတ်တယ်ဥဘေဟိအာပုရိသေဟိနဲ့တူတယ်အဲတော့ဟိကနေမှဘိပြောင်းတဲ့အခါကျတော့ဥပေဘိဖြစ်တာပေါ့အဲဥပေဟိဥပေဘိအဲဘိခုဆိုတာကယဟန်လို့တဲ့ဗျာယဟန်တိဘေကုယဟန်တိအဲသူနဲ့တူတာစလုံးကတမဏသူကတော့အဆုံးတဲ့စလုံးဆိုပုရိသောတိုင်းတမဏောယဟန်တိတမဏောနဲ့ဘေကုနဲ့အတူတူပဲဒါကဥဆုံးတဲ့စလုံးမှာတိဆက်တိရတော့ပြောက်သွားဒါကတမဏောတမဏတိဆက်အောပြန်ပုရိသောတိုင်းမှာယဟန်တိနဥပေဟိနတာမနေရိဟိဗောတာမနေရဆိုတာကိုယင်တာမနေရိဟိနောက်ကဟိဆက်တော့တို့နဲ့ဘေကုယဟန်တိအမှန်ပေါ်နေတမဏောယဟန်တိသာဆက်ပြက်ပဲဘေကုသောရင်သာဥကရဏတမဏသုံးလို့အကရဏဆိုတိစင်ဩပြဘေကုအမှန်ပေါ်တမဏောယဟန်တိ
อุเบหิสาอุบาสา2 2ယောက်ကုန်တော့ကွင်စော2ပါးကုန်တော့တာမနေရကကိုရင်ပဲနောက်ကဟိဆက်တော့တာမနေရေဟိကိုရင်တို့ ਨੇ တတ်တယ်အတူဝဏ္ဏဆိုရတော့တော့သွားကျင်လဲဆိုတော့တော့ဆိုတော့တိတိတင်အံဝိဘဝဏ္ဏတော့တို့ကိစ္စဒီတော့ဤကိစ္စဒီယကရိယာပဲအဲတမနောက subject ကိစ္စဒီကကရိယာ verb ယဟန်ဒီတော့ဤပါတမနောဒါယဟန်ဒီယဟန်တပါဒီကိစ္စဒီတော့ဤအဲတပါလည်းတော့မဟုတ်ဘူးနော်ဒီဥဘောဟိတာမနေလေဟိအဲ့မဲ့မူရင်းကရိယာကတော့မူရင်း subject ကတမနောအတူနဲ့တူအောင်ရေးရမယ်ဆိုတော့ဒီမှာကိစ္စဒီတော့ဤအဲ့ဒီမှာဆိုရင်ဒီမှာဥပေဟိတာမနေရေဟိကိုရင်တို့နဲ့အဲ့လိုမျိုးတွဲတွဲတုံးတာအဲ့ဒီဥပေဟိမာမာဒီတဝေထိုးကတဝေထိုးရေရှာဩကိုပြောင်းတက်တယ်အဲ့ဒါဆိုရင်ဥဘောဟိဖြစ်သွားတာဥဘောဟိဒီသင်္ကန်းစာတင်ပြီးတော့ဒါ review ပြန်လို့ဆရာစာမျက်နှာ84မှာရှိတယ်အားတဲ့ခါကျတော့ပြန်ကြည့်ပေါ့ဥဘောဟိတဝေထိုးကနေတဝေထိုးရေရှာဩကိုပြောင်းတာအဲ့ဥဘောဟိဟိယပြီးပြောင်းတာဥဘောဘိဥပိဏံဆိုတာဥပါကမူရင်းပဲမူရင်းကဥပါပဲနံဆက်လိုက်တယ်နံဆက်တာဒီနံကနေမှအိဏံကိုပြောင်းအိဏံဆိုတော့လုံးကြီးတည်းရဲ့နံကနှလုံးစင်းရင်နံကနေမှအိဏံကိုပြောင်းတယ်အဲ့ဒါတခါလေနံကနေအိဏံပြောင်းတယ်နံနဲ့အိဏံကအတူတူပဲဥပိဏံဖြစ်သွားတာအာတာမဏေရနဲ့တွဲမယ်ဆိုဥပိဏံတာမဏေရနံနှစ်ပါးသောကိုရင်တို့ဤမိန်းကလေးနဲ့တွဲမယ်ဆိုဥပိဏံကိညာဏံအာနှစ်ယောက်ကုန်သောဥပိဏံနှစ်ယောက်ကုန်သောကိညာဏံဒုရသမီးတို့ဤအနာဆုံးကအာတတမီပေါ့မူရင်းကဥပနောက်ကသူ့ဆက်ထားတာနောက်ကသူ့ဆက်မယ်နောက်ကဟိဆက်မယ်ဆိုရင်ရှင်းမှလည်းပါတယ်ပုရိသေဟိပုရိသေဘိပုရိသေတုစိတ်တေဟိစိတ်တေဘိစိတ်တေတုအာစိတ်တမှာလည်းနောက်ကဟိဆက်တော့ရှင်းရအာကအေပြောင်းတော့စိတ်တေဟိပုရိသေဟိမှာလဲပုရိသနောက်ကဟိဆက်တော့တာထဲမှာရှိတဲ့အာကအေပြောင်းတော့ပုရိသေဟိပုရိသေတုမှာလဲပုရိသရဲ့နောက်ကသူ့ဆက်တယ်ရှေ့ကအာကအေပြောင်းတော့ပုရိသေတုနောက်ကဟိရောသူ့ရောဆက်ရင်ရှေ့ကအာဘာဝင်အာကတဝေထိုးအေကိုပြောင်းတယ်အခုလည်းအဲ့တိုင်းပဲမူရင်းကဥပနောက်ကသူ့ဆက်တဲ့ဥပသူ့ရှေ့ကအာကအေပြောင်းတော့ဥပေတုဥပေတုဂာမေတုပေါ့နော်နှစ်ယွာတို့၌ဂာမကယွာဂာမေတုယွာတို့၌ယွာတယွာ၌ဆိုရင်ဧကတမိဂာမေယွာတယွာ၌ပေါ့နှစ်ယွာတို့၌ဆိုရင်ဥပေတုဂာမေတုနှစ်ယွာတို့၌မနုဿာလူတို့သည်ဝတ္တန္တိနေကုန်၏အဲလိုမျိုးယွာနှစ်ယွာမှားဆိုပြောခြင်းကာမေတုကယွာတို့၌နှစ်ယွာဆိုရဲကဏ္ဍရေးခြင်းတဲ့ခါကျတော့ဥပပါဒါပေမဲ့ဥပနှစ်လို့ရတ်တာလို့မရဘူး
နောက်ကကာမမှာရှိတဲ့ဝိပတ်တိုင်းမှာရှေ့မှာဆက်ပြီးရအောင်နောက်ကကာမေတုဆိုရင်ရှေ့ကဥပေတုနော်သူဝေထိုးရေးချောင်းကိုပြောင်းတတ်တယ်တဲ့ဂရမခေါ်နေဆိုတော့အေကနေမှာအော့ပြောင်းတာအေကနေအော့ပြောင်းတော့ဥဘောတုဥဘောတုနဲ့ဥပေတုကအတူတူပဲအတိပဲတူတယ်ဒီမှာလဲဥဘောဟိနဲ့ဥပေဟိအတိပဲတူတယ်ဥပနှစ်ပေါ့နော်အဲဒွိအဲဒွိရလဲနှစ်ပဲနေဆိုတော့သူလည်းအများကြီးပဲရှိတာပေါ့အများကြီးပဲရှိတယ်အဲမရှိဘူးအဲပထမဒုတိယဆိုရင်ရောဆက်တာပထမနဲ့ဒုတိယဆိုရင်ရောဆက်တာအဲမူရင်းကဒွိဒွိနှစ်ပေါ့ရောကတို့သည်ဆိုတော့နှစ်ခုတို့သည်နှစ်ယောက်တို့သည်အဲဒုတိယရောဆိုလို့ရှိရင်နှစ်ခုတို့ကိုနှစ်ယောက်တို့ကိုအဲဒီဒွိနဲ့ယောနဲ့ပေါင်းဆက်လိုက်လို့ရှိရင်ဒွေဒါမှမဟုတ်ဒုဝေကိုပြောင်းတယ်အဲဒွိဒွေဒွေတို့ဒုဝေတို့ဆိုရင်ဒွိနဲ့ယောနဲ့ပေါင်းဆက်တာတယ်ဟာဒွိရနှစ်ယောကတို့သည်တို့ကိုဆိုရင်ဒွေနှစ်ယောက်တို့သည်နှစ်ယောက်တို့ကိုဒုဝေနှစ်ယောက်တို့သည်နှစ်ယောက်တို့ကိုဒွေဘိက္ခုဆိုရင်ယဟန်နှစ်ပါးတို့သည်လို့ထည့်ပြန်ဒွေပုရိတာဆိုယောက်ျားနှစ်ယောက်တို့သည်ဒွေစိတ်တာနိနှစ်ခုသောစိတ်တို့သည်အဲ့လိုမျိုးရဒွေကင်ညာဆိုမိန်းကလေးနှစ်ယောက်တို့သည်ဒွေပဲဖြစ်ဖြစ်ဒုဝေပဲဖြစ်ဖြစ်အတူတူပဲဒုဝေပုရိတာနှစ်ယောက်သောယောက်ျားတို့သည်ဒုဝေကင်ညာနှစ်ယောက်သောမိန်းကလေးတို့သည်ဒုဝေစိတ်တာနိနှစ်ယောက်သောစိတ်နှစ်ခုသောစိတ်တို့သည်အဒီမှာမူရင်းကဒွိပဲဒွိနောက်မှာတတိယအများကြီးပင်စွင့်အများကြီးဟိဆက်တော့ဒွိဟိပေါ့ဒါမှမပြောင်းလဲကတ်ရေးလိုက်တာပဲဒွိနဲ့ဟိဟိရနဲ့ဘိပြောင်းရင်တော့ဒွိဘိပေါ့ဒီမှာအတန်အတူရှိရတယ်ဒွိအတန်အတူပဲနောက်ကဟိရှိရင်ရှေးကအတန်အရှိပြောင်းဝိုင်းဒွိဟိဒွိဟိဖြစ်တာဟိရနေပြီပြောင်းတော့ဒွိပြီပေါ့နော်ဒွိဟိဒွိပြီဒွိဟိဒွိပြီနောက်တော့ကဒီဒွိကနေမှဒုဝေကိုပြောင်းတတ်တယ်ဒုဝေကိုပြောင်းတာနှစ်နေရာရှိတယ်ဒုဝေဟိဒုဝေတုဒွိကနေမှဒုဝေကိုပြောင်းတယ်ဟိကမပြောင်းလဲဘူးအဲဒုဝေဟိပြီးပြောင်းတော့ဒုဝေပြီးဒွိဟိဒွိပြီးဒွိဟိဒွိပြီးဒုဝေဒုဝေပြီးဆောက်လုံးရှိတယ်အတိပဲအတူတူပဲကြိုက်တဲ့စကလုံးသုံးလို့ရဒွိဟိပုရိတေဟိဒွိဘိဒွိဘိပုရိတေဟိဘယ်ရပဲသုံးလို့ရမင်းကလေးနှစ်ယောက်ဆိုလဲဒွိဟိကင်ညာဒွိဘိကင်ညာဒွိဟိကင်ညာဒွိဘိကင်ညာဒုဝေဟိကင်ညာဒုဝေဘိကင်ညာဘယ်ရရေးရမှတ်တယ်အဲဒါစရုပ်ဒီနဲ့စတဲ့ဆိုတော့အများကြီးဆိုနာဆက်တာပါဒွေနံဒုဝေနံဒွေနံမှာတော့မူရင်းကဒွိပဲနံဆက်လိုက်တဲ့ခါကျတော့ဒွိနံဖြစ်တာဒီနငတလုံးကပေါ်လာဒွေပေါ်လို့ခေါ်တယ်ဒွေနံဖြစ်သွားတယ်နငတလုံးကဒဗလဖြစ်သွားတော့ဒွေနံဖြစ်သွားတယ နောက်အကြတော့
ဒုဝေနာမှာငူရင်းကတော့ဒွိပဲနာနဲ့ပေါင်းစပ်တာဒွိကနေမှာအဒွိဒွိကနေမှာဒုဝိကိုပြောင်းဒွိကနေမှာဒုဝိနာနံကနေမှာအိဏံပြောင်းတော့ဒုဝိဏံဖြစ်သွားတာဒုဝိဏံအဲဒါကြတော့ဒွေတုဒွေတုဒုဝေတုမူရင်းကဒွိပဲနောက်ကသူဆက်တော့ဓမ္မမမပြောင်းလဲဒွိတုဒီမှာအတန်အတိုရှိတယ်ဒွိဆိုတာအတန်တို့consonant နှစ်ခုပေါ့နော်ဗာဂျီနှလုံးပါတယ်ဓာတ်နဲ့ဝါနဲ့ဒါဗာဝေယလုံးကြီးတင်မယ်ဣဒါအတန်အတိုပဲနောက်ကသူရှိရင်ရှေ့ရအတန်အတိုကအရှိကိုပြောင်းလို့ရတယ်အဲ့ဒါအရှိပြောင်းဝင်လုံးကြီးတင်ဆံကဖြစ်သွားတယ်ဒွိဒွိတုမူရင်းကဒွိတုပြောင်းသွားတာကဒွိတုဒါကဒွိကနေမှဒုဝေကိုပြောင်းရင်ဒုဝေတုနံဒွေတုဒွေတုဒွေတုအဘိဗေတူတူပဲဥပယဥပယလည်းနှစ်ခုနှစ်ယောက်ပဲဥပါကလည်းနှစ်ခုနှစ်ယောက်ဒီဥပါကလည်းနှစ်ခုနှစ်ယောက်ဒီဥပယကလည်းနှစ်ခုနှစ်ယောက်ဒီမှာဥပဒါမှမဟုတ်ဒွိနှစ်ခုနှစ်ယောက်ဥပယနခုနှစ်ယောက်ဘာကွာလဲဆိုတော့ရှေးရဆံပြဏမှာပါပါလေဒီဗြဟ္မာလာကျမ်းမှာရေးထားတယ်ဥပယကနှစ်ယောက်ရဲ့အပေါင်းကိုပြနှစ်ယောက်စလုံးကိုဆိုလိုတယ်ဥပကြတော့နှစ်ယောက်ကတယောက်ချင်းစီရဲ့အဓိပ္ပာယ်ကိုဆိုလိုတယ်ပေါ့နော်ဒါပေမဲ့နှစ်ခုကိုပဲခေါ်တာဗြဟ္မာရတော့ခွဲစားပြအောင်အဘိဗေရတော့သူကနှစ်ယောက်လုံးတော့ယူရမယ်သဘောရှိအောင်မူရင်းကဥပယသူကြတော့သူကသုံးလင်းဖြစ်သွားတယ်ပုံလင်းနှပုံလင်းအဲ့ဒီလေဥပယကသုံးလင်းဒီမှာဥပကြတော့လိန်သုံးပါးလုံးတူတယ်အဲ့တော့ပုံလင်းတဲ့ပုံလင်းအထိတယ်မလားဘူးတမျိုးတည်းပဲဆင်ပြတယ်ဥပါကြဥပယကြတော့၃မျိုးလာတယ်၃မျိုးလာတော့သူကပုံလင်းဆိုရင်ပုရိတာတွေကဒါမှမဟုတ်လေတပ်ပတွေကပုံလင်းအဲ့ဒါမျိုးနဲ့ဆင်ပါပါရှေးကပြောခဲ့တဲ့အတိုင်းနှစ်ပုံလင်းစိတ်ဓာတ်ဒီကိုင်းပေါ်မှာရှေးခံမယ်။အဲ့ဒီလေကညာဒီကိုင်းပေါ်မှာရှေးခံတယ်။ဝဲလွဲတာတော့ရှိတာ။အဲဒီမှာဥပယကမူရင်းပဲ။ဥရဲ့ဘာရဲ့ဥပယနှစ်ခုနှစ်ယောက်လေသုံးမျိုးတော့ရှိတယ်။သို့တော့အများကြီးပဲရှိတယ်။နံပါတ်1ကိုတစ်ခုတည်းမှမဟုတ်ဘူး။တစ်ခုတည်းမဟုတ်တော့အများကြီးပဲရှိတာ။ပထမနဲ့ဒုတိယမှာဆိုအများကြီးကရောပဲဆက်တယ်ဒီမှာလဲနှပုံလိမ်မှာလဲရောပဲဆက်တယ်အဲ့ဒီလိမ်မှာလဲရောပဲဆက်တယ်
လိန်ပေါ်မှာမူတည်ပြီးတော့ပြောင်းလဲတာကွာသွားဒီယောဂပေါ်ကိုပြောင်းရင်ပြောင်းမယ်အေကိုပြောင်းရင်ပြောင်းမယ်ဥပယဥပယောဥပယေဖြစ်သွားတာဥပယောဥပယေအေကိုပြောင်းရင်ဥပယေပေါ်ကိုပြောင်းတော့ဥပယောဒီမှာနှပုံးလေးမှာကြာတော့ဥပယယောပေါ့နော်ယောဆက်တာပဲသူလေယောကနေအောပြောင်းမယ်ဆိုရင်ဥပယောဒီကယောကနေမှနိပြောင်းတယ်ရှေ့ကအာကအာပြောင်းရင်ဥပယာနိအဲဒီမှာကျတော့ဥပယောနော်ယောကနေမှာအော့ပြောင်းတော့ဥပယောနော်ဒီမှာဥပယာပေါ့ဒါယောပြောက်သွားတဲ့ပုံပေါ့ဒီလိုပြန်တယ်ဥပယအဲ့ဒီလိန်ရဲ့သဘောကအာဆက်ပြရအောင်ဥပယနှစ်ခုလို့တည်းပြန်နှစ်ယောက်အဲ့ဒီလင်ဖြစ်လို့ရှိရင်တော့ထုံးစံအတိုင်းရေးချလေးဆက်ပြန်အမတ်တော်ရစေခြင်းနှစ်ယောက်သောမိမအဲ့လိုမျိုးနှစ်ယောက်သောမိမဆိုနှစ်ယောက်သောဒီဥပေယာနဲ့ရံမှာမိမကင်ညာသရိုသမီးတို့ဒီဥပေယာကင်ညာအဲ့လိုသွားတာဒီမှာဩဒါတရားပေါင်းလိုက်လို့ရှိရင်တော့ဥပေယာဖြစ်သွားတာမူရင်းကဥပယပဲနောက်မှရောဆက်တယ်ဆိုရင်ရောကအောပြောင်းတယ်ဆိုလို့ရှိရင်ဒီမှာရှေ့ကဗာဝဲပိုနေတဲ့ဟာရှေ့မှာဗာဝဲအာပြောက်သွားတာနောက်ကဗာဝဲအောနဲ့ဆက်တော့ဥပယောဖြစ်သွားတာနောက်ဥပယောကတော့၃ခုလုံးမှာပါတယ်ပုံလိမ်မှာလည်းဥပယောပါတယ်နှပုံလိမ်မှာလည်းဥပယောပါတယ်အထိလိမ်မှာလည်းဥပယောပါတယ်အဲတို့တော့ထူးဆန်းတယ်လို့ပြတာပေါ့အဲထုံးစံအတိုင်းအဲ့ဆိုရင်ဒါတပ္ပနာမှာဆိုရင်ပုံလင်ယောကအေပြောင်းသွားတယ်ဥပယေနပုံလင်ယောကနိပြောင်းတယ်ဥပယာနိအဲ့ဒီလင်ယောကပျောက်သွားတာရှိတယ်မပျောက်တာရှိတယ်ပျောက်သွားတာဆိုဥပယာမပျောက်တာဆိုဥပယာယောနာဥပယာမှာဟိဆက်တယ်ပုံလင်မှာဆိုဟိဆက်တာနပုံလင်မှာဟိဆက်တယ်ဒီပုံလင်နဲ့နှပုံလင်ကပထမနဲ့ဒုတိယမှာပဲကွဲလဲတာ။ဇန္နာရီကအတူတူပဲဆိုတော့ဥပယေဟိနောက်ကဟိဆက်တော့ရှေ့ကအာကအေပြောင်းတော့ပရိတေဟိနဲ့တူတယ်။ဒါစိတ်တေဟိနဲ့တူတာ။ဟိကနဲ့ဘိပြောင်းတယ်။အဲတော့ကဥပယအာနာဆက်တဲ့ခါကျတော့ပုံလင်နှပုံလင်မှာတန်တာနံပြောင်းတာ။တန်တာနာနောက်ကနံကတန်တာနာပြောင်းတယ်ရှေ့ကရပ်ပလက်ထဲမှာရှိရအကအေပြောင်းတော့ဥပယေတန်ဥပယေတနာဥပယေတန်ဥပယေတနာပုံလင်းနဲ့ပုံလင်းတူတူပဲနောက်ဥပယဒီမှာလည်းဥပယနှစ်ပေါ့နောက်ကသူဆက်တယ်ဆိုတော့ပုရိသေတုတန်စိတ်တေတုတန်ပဲရှေ့ကအကအေပြောင်းဒီအဋ္ဌိလိမ္မာကတော့ကင်ညာဟိကင်ညာပြီးရှိတာဥပယာနောက်ကဟိဆက်တယ်ဘာမှမပြောင်းလဲဟိရနေပြီပြောင်းနာစရုပ်ရည်နဲ့စတယ်မှာဥပယာတန်ဒါမှားနေတာဖြစ်မယ်တာဏံဖြစ်ဥပယာတာဏံပေါ့တန်တာဏံကိုပြောင်းတယ်တန်တာဏံကိုပြောင်းတယ်ရှေ့ကယာတန်ယာဥပယာတန်ဥပယာတာဏံအာရောမပြောင်းနာဥပယာသူကင်ညာတုတိုင်းပဲကင်ညာဒီကိုင်းမှာကင်ညာနောက်ကတုဆက်လိုက်တယ်ဒီမှာလည်းဥပယအဋ္ဌိလင်ဖြစ်တဲ့အတွက်ကြောင့်အာဆက်တော့ဥပယဖြစ်တာနောက်ကတုဆက်တယ်မပြောင်းလဲဥပယတုအ
ဒါကပုံလင်းတဲ့ပုံလင်းအဲ့ဒီလိန်3မျိုးကွဲတယ်ဥပယာဒီမှာစာရေးမယ်ဆိုလို့ချင်းပုရိသေတုယောက်ျားတို့၌နှစ်ယောက်သောယောက်ျားတို့၌လို့ပြောခြင်းရှေးရဥပယေတုရေးရမှာဥပယေတုပုရိသေတုမိန်းကလေးတွေကြာတော့ကိညာတုကိညာတုမိန်းကလေးတို့၌နှစ်ယောက်သောမိန်းကလေးတို့၌ဆိုရင်ဥပယံတုလို့ရေးရမှာသူနောက်ကစလုံးနဲ့ကိုက်အောင်ရှေးရအဲ့ဒီလောက်ထားတဲ့စလုံးကပြောင်းပြရတာပေါ့နော်ပုံလင်းဆိုပုံလင်းနဲ့တွဲရတာနပုံလင်းနော်ဆိုနပုံအဲ့ဒီလင်းဆိုအဲ့ဒီလင်းအဲဒီစလုံးတွေကြတော့အပေါ်ကပြောတဲ့ဥပရောဒွိရောကြတော့နောက်ကဘယ်စလုံးမဲ့နေနေသူကပြောင်းစရာမရှိဘူးတမျိုးတည်းပဲရှိတယ်နောက်ကတိဆိုတာက3ခုလို့ထည့်ပြရတယ်။တိကလည်းတော့3မျိုးရှိတယ်။ပုံလည်းရှိတယ်၊နှပုံလည်းရှိတယ်၊အဋ္ဌိလည်းရှိတယ်။ပထမနဲ့ဒုတိယဆိုထုံးစံအတိုင်းရောဆက်တာ။ဒါလည်းရောဆက်ထားတာပဲ။ဒီမှာလည်းရောဆက်ထားတာ။ဒါပြောင်းလဲပုံကတော့လိန်အလိုက်ခွာသွားတယ်မတူဘူး။တိနဲ့ယောနဲ့ပေါင်းတဲ့အခါမှာပုံလင်းဆိုရင်တယောပြောင်းတယ်နှပုံလင်းဆိုရင်တိနိပြောင်းတယ်အဲ့ဒီလင်းဆိုရင်တိတ်တော့ပြောင်းတယ်အဲ့တော့ပုံလင်းမှာဘာရှိလဲဆိုရင်ပုရိသောယောက်ျားဒီပုရိသာယောက်ျားတို့ဒီအများကြီးနှပုံလင်းမှာစိတ်တာနိစိတ်တို့သည်အဲ့ဒီတိုင်မှာအများကြီးကကင်ညာဆက်ကြမှာသူတို့သမီးတို့သည်ကင်ညာရောပေါ့နော်သူတို့သမီးတို့သည်အဲ3ယောက်သောယောက်ျားတို့သည်ဆိုရင်တယောပုရိသအဲ့လိုတွဲတယ်သုံးပါသောစိတ်တို့သည်ဆိုတီနိစိတ်တာနိသုံးပါသောတီနိအဲ့ဒီတည်းပါစိတ်တာနိစိတ်တို့သည်သူကဝိဘတ်တူရတယ်သုံးရောက်သောမိန်းကလေးတို့သည်ဆိုတိတ်သောကင်ညာအဲ့တော့တီနိနဲ့ကင်ညာနဲ့တော့တွဲလို့များလိမ်မတူလို့တေယောနဲ့ကင်ညာတွဲလို့များတိတ်သောနဲ့စိတ်တာနိသုံးပါသောစိတ်တို့သည်ဆိုရင်မမှန်ဘူးပေါ့တေယောစိတ်တာနိဆိုလည်းမမှန်ဘူးမူရင်းကတိပဲနောက်ကဟိဆက်တော့တိဟိဆိုဘာမှမပြောင်းလဲ3ခုလို့ဖြင့်ပါနော်3ယောက်တို့ဖြင့်တိဟိတိဟိပုရိသေဟိယောက်ျား3ယောက်ဖြင့်အဲ့တော့ဒီပဲရအဲဒီမှာနှပုံလင်းလည်းဒီတိုင်းပဲသူကပုံလင်းနဲ့နှပုံလင်းကအတူတူပဲတိဟိဆိုမပြောင်းတိဟိဆိုအတန်ရှည်ကိုပြောင်းတာမူရင်းကတိနောက်ကနံစရုပ်ဒီနဲ့စက်ဒီအများကြီးဆိုနံပေါ့ပုံလီမှာလည်းနံနှပုံလီမှာလည်းနံနံကနေမှာအိနံကိုပြောင်းတော့လုံကြီးတင်နာကြီးနှလုံးစင်တေးတင်လုံကြီးတင်နာကြီးနှလုံးစင်နာငယ်နှလုံးစင်တေးတင်အဲနံကနေပြောင်းသွားတယ်နံအိနံလို့ဖတ်တဲ့တောင်နံကနေမှာအိနံပြောင်းတယ်အိနံနံပြောင်းတယ်အဲတိန်နံတိန်နံနံအဲသုံးယောက်တို့အားသုံးယောက်တို့ဤတိနဲ့နံနဲ့ပေါင်းတဲ့အခါမှာအဋ္ဌိလိန
นะตีเนี่ยนันเนี่ยป้องในคําไอ้เหล่มมาจ้ะรอนันแห่ชื่อมาตันสร้ะสลงนี้ป้อล่ะตันสร้ะสลงนี้ป้อไอ้มาตริติณีป่ะตริติณีเนี่ยนี่มาน้าไงဖြစ်ว่ะตริติณีเนี่ยละเปี่ยวว่ะดีนันก็หมูยิ้นบ่ดีนันเนี่ยตีเนี่ยจ้ะได้มาตันสร้ะสลงนี้ป้อล่ะตันสร้ะสลงมาตริติณีป่ะตริติณีเนี่ยน้าไงเปลี่ยนဖြစ်ว่ะไต้ตันนันဖြစ်ว่ะအကျန္နာဒီလိုပါပဲတိတုပေါ့ဒါဘာမှမပြောင်းလဲတိတုအာဒီလိုင်းမှာတော့ပုံလေးနှပုံလေးအဲ့ထိတယ်တူနေပြောင်းလဲတာတူတယ်စတုလည်းဒီတိုင်းပဲမနော်စတုပဲပုံလေးနှပုံလေးအဲ့ထိတယ်ရှိတယ်ဒါပထမဒုတိယမှာဆိုအများကြီးဆိုရောပဲဆက်မှာအဲ့ဒီမှာလေးရောပဲဆင်းတယ်။အဲ့ဒီမှာလေးရောပဲဆင်းတယ်။အော် original slow ကမူရင်းကစတုပဲ၄ခုရောကပထမတို့ဒီပေါ့ဒုတိယဆိုရင်တို့ကိုစတု၄ရောကိုဘာသာပြန်ပထမနဲ့ပြန်တို့ဒီ subject ဒုတိယနဲ့ပြန် object တို့ကို၄ရောက်တို့ဒီ၄ရောက်တို့ကိုအဲ့စတုနဲ့ရောနဲ့ပေါင်းပြီးတော့စတ္တရောဒါမှမဟုတ်စတုရောကိုပြောင်းတယ်စတ္တရောကတော့စတုနဲ့ရောပေါင်းပြီးတော့စတ္တရောတစ်ခါလေးပြောင်းတယ်စတုရောကတော့နည်းနည်းဒီ grammar ဆရာရှင်းပြတာနည်းနည်းစတုနည်းနည်းချေချေဝေးဖြစ်တာပေါ့စတုရင်ရောရင်ယောအနေမှာအော်ပြောင်းသွားတွေ့ထိုးရေးရှာဒီတချောင်းငင်ရမှာတချောင်းငင်ရာခောက်ကိုပြောင်းတယ်တချောင်းငင်ရနေမှာတချောင်းငင်ရာခောက်ကိုပြောင်းတယ်ဥကနေမှာဥရကိုပြောင်းတယ်အဲစတုရောအဲစတုနဲ့ယောနဲ့ပေါင်းတဲ့အခါမှာနှပုံလင်ဖြစ်တဲ့အတွက်ကြောင့်စတ္တာရီကိုပြောင်းသွားတယ်အဲအဲ့လင်ဖြစ်တဲ့အတွက်ကြောင့်စတုနဲ့ယောနဲ့ပေါင်းတဲ့အခါမှာစတတ်တော့ကိုပြောင်းတယ်ဒီမှာတတ္တိယနဲ့ပင်စမီအများကြီးစတုဟိဘာမှမပြောင်းလဲဘူးစတုဟိပဲ။အော်ဟိရောဘီဟိရှိလို့ရှိရင်ရှေ့ကအတန်ရှိပြောင်းတတ်တယ်ဆိုတော့စတုဟိစတုဟိပေါ့။အဲ့တော့ကစတုဘီပေါ့နော်။စတုရဲ့ဟိရဲ့ပေါ့နော်။စတုဟိမှာမှဒီဟိရနေမှာဘီပြောင်းတော့စတုဘီဖြစ်တာစတုဘီမှာမှဘာထဆိုင်ကအလဲကောင်မှာပေါ်လာလုံကြီးတင်တဲ့ဘာဘာကုန်းချာမှာဘာထဆိုင်ပေါ်လာတော့စတုဘီစတုံနာမှာစတုရဲ့နာရဲ့ပေါ့နော်နာနာငတလုံးပေါ်လာတော့စတုံနာနာငတလုံးပေါ်လာစတုံနာဖြစ်တာစတုကမူရင်းမယ်နောက်ကသူ့ဆက်တဲ့ဒါမပြောင်းလဲကိုက်ရေးထားတယ်အဲနောက်ကသူ့ရှိရင်ရှေ့ကအတန်ရှိပြောင်းတတ်တော့ဒီမှာတချောင်းငင်နှချောင်းငင်ဖြစ်တော့စတုသူ့စတုသူ့လည်းမှန်တယ်စတုသူ့လည်းမှန်တယ်နှလုံးသုံးလို့ရအောင်အဲတော့ဒီမှာလည်းပုံလေးနှပုံလေးအဲ့ဒီလေးတူတာပဲအဲဒီမှာတော့မတူပါစတုစတတနာစတုအော်နာပေါ့နော်ဘောဟာတိုင်းစဉ်းစားမယ်ဆိုရင်အဲတတန်ပေါ်လာတာပေါ့တန်မှာရှိတဲ့တိရိတ္တနာဖြစ်လာတော့နာဖြစ်သွားမယ်နောက်စတူထဲမှာအဖြစ်မယ်ပေါ့နော်ဥကအဖြစ်မယ်ဆိုစတတ်တန်တယ်ဥကနှစ်ငယ်၃ငယ်၄ငယ်
ปงซานมาดูแน่ๆเลยกว่าเลยวะนะအဲ့ဒီမှာဆာမေနာ155ဆာမေနာ155ကြည့်လိုက်အဲ့တော့နံပါတ်5ပေါ့နော်ပင်စလို့ခေါ်တယ်5ကနေ18အထိပေါ့နော်ဒီမှာတော့ပင်စတစ်ခုပဲလောက်ပြန်လာတယ်ဇန်နာရီကတော့ဘယ်လိုခေါ်လဲဆိုတာသိရင်ပြီးတာလားအဲ့တော့ငါငါကိုပင်စလို့ခေါ်တယ်ပင်စမာဒန်ပေါ့ငါ6 9 10 18ခဏအထိအတူတူပဲမှားလာတယ်လွယ်တယ်ဒါပင်စပင်စဤပင်စနာပင်စသူဒါဆိုလို့ချင်းတော့အကုန်ကုန်သွားတာပဲပင်စဒီမှာပထမဒုတိယယောဆက်ထတာပဲယောကပျောက်သွားတာပင်စယောယောကပျောက်သွားမှာပဲပင်စ5ရောက်ကုန်သောပင်စပုရိသ5ရောက်သောယောက်ျားတို့သည်ပင်စဘိက္ခု5ပါးသောယဟန်တို့သည်ပင်စသမဏငါနံပါတ်5ကဒီ subject နဲ့ပဲဖြစ်ဖြစ် object နဲ့ပဲတွဲဖြစ်ဖြစ်တွဲတဲ့အခါမှာပင်စလို့ပဲရေးလိုက်ရင်ပင်စ5ရောက်တို့သည်ဟော5ရောက်တို့ကိုတတိယနဲ့တွဲတဲ့တတိယနဲ့ပင်စမီပေါ့နော်အများကြီးကျတော့နောက်ကဟိကတ်ရေးလိုက်ရမယ်ပင်စဟိဘာမှမပြောင်းလဲနော်လိန်3မလုံးတူတယ်နော်နောက်ကစလုံးကယောက်ျားပဲဖြစ်မိန်းမပဲဖြစ်ပေါ့ပင်စ5ရောက်အစပ်ကျအနေနဲ့ဆိုရင်တမနာကယဟန်ပေါ့စပ်ကျလို့ရှင်သွားပုရိသာနဲ့တူတယ်ဆိုရင်ယောဆက်ပေါ့ယောဆက်အာပြောင်းတော့တမနာယဟန်တို့သည်စိတ်တကျတော့နှစ်ပုံလေစိတ်တာနိစိတ်တို့သည်နှစ်ပုံလင်းကညာရောကြတော့မိန်းကလေးတို့သည်အဋ္ဌိလေအဲ့လိုသွားရတာပဲပင်စသမဏပင်စကတော့လိန်တို့မှရတယ်တဲ့အပြောင်းလဲမရှိဘူးပင်စသမဏပင်စစိတ်တန်ဤပင်စကညာရောတော့၅ရောက်သောယဟန်တို့သည်၅ပါးသောယဟန်တို့သည်ကိစ္ဆန္တိသွားကုန်၏ပင်စစိတ်တန်ဤ၅ပါးသောစိတ်တို့သည်ဥပိ္ပဇံဤဖြစ်ကုန်၏ပင်စကညာယော၅ပါး၅ရောက်သောမိန်းကလေးတို့သည်နှာယံတိရေချိုးကုန်၏ပေါ့ပင်စအတိုင်းပဲနော်16ရောက်ဆိုလည်းဒီတိုင်းပဲရေးအောင်မယ်အထာရတ္တဒါအပြောင်းလဲမရှိဘူးအထာရတ္တ18အထာရတ္တစိတ်တာဤ18ပါးသောစိတ်တို့သည်ဥပိ္ပဇံဤဖြစ်ကုန်၏အထာရတ္တကညာရော18ရောက်သောမိန်းကလေးတို့သည်ဘုံဇံဤစားကုန်၏အထာရတ္တတမနာ18ပါးသောယဟန်တို့သည်အာကိစ္ဆန်ဤကြွလာကုန်၏၅ခုကနေ18အထိလဲအတူတူပဲတဲ့နော်အဲ့တော့ဟိကြတော့အပြောင်းလဲမရှိတော့ကဟိရေးလိုက်ရမယ်ပင်စံနာမှာကြတော့နာမယ်နာငရပေါ်လာတယ်ပင်စံနာပင်စသူလည်း
นอกก็ใกล้เลยนะปินสะปฐมาอดุริยาอมยาเกปินสะหิตติยาปินสมีอมยาเกปินสะ5ยောက်ตุติ5ยောက်ตุโกปินสะหิ5ยောက်ตุဖြင့်5ยောက်ตุမှปินสะนะ5ยောက်ตุอา5ยောက်ตุอิปินสนันเบิกขุนันปินสนันตมนานัน5ယောက်တော့5ပါးကုန်သောယဟန်တို့အားဒေမိပေးလိုပါ၏။နော်ပင်စသူတော့ကသူဆက်လိုက်မယ်။နော်ပင်စပင်စဤပင်စနပင်စသူဒီစကလုံးလေးလုံးရထားမယ်ဆိုရင်နံပါတ်5ကနေ18အထိအတူတူပဲ။နံပါတ်6ကိုသူကအထလို့အထမရံကအထဆိုတော့နံပါတ်6အထကြောင့်လည်းဒီမှာအထနောက်ကဟိဆိုတော့အထာဟိအထဏံအထအထသူငါနံပါတ်5ကနန်းနေနံပါတ်18အထိကအတူတူပဲဒီမှာအလေးနဲ့အဲ့လေဆိုတော့တတိပြောမယ်ဆိုရင်လိန်၃ပါးလုံးအတူတူပဲဆိုတဲ့သဘောတည်းရအောင်အပြောင်းလဲမရှိသင်တီတာအင်္ဂလိပ်စာမှာ you ပေါ့နော် second person သင်တီလို့ပြောချင်ယောက်ျားတစ်ဖက်ကယောက်ျားလဲတွန်မဲ့သုံးပါတစ်ဖက်ကမိန်းမဆိုလဲတွန်မဲ့သုံးလိန်၃ပါးမရှိဘာသာပြန်တဲ့အခါမှာသင်ဆိုတဲ့အတန်ကြားပြီဆိုရင်ဒါဒီနေရာစလုံးနေပဲဒီနေရာစလုံးဆိုရင်သင်သည်လို့အများသောအားဖြင့်ပြန်တော့ကံဟောဝါကျဆိုရင်သင်ကိုပေါ့အဲ့လိုဘာသာပြန်တယ်သင်တို့သည်ဆိုရင်သင်ဆိုတဲ့အတန်ပါတဲ့စလုံးနေမှန်သမျှဒီနေရာပဲဒီကအမှကြတော့ငါကိုကိုစားပြတာငါဆိုတဲ့ဘာသာပြန်စလုံးတွေ့ပြီဆိုရင်အဲ့ပါဠိစကလုံးကဒီထဲရမယ်ငါပေါ့အဲဝိပမတူတဲ့အတွက်နေရာတော့ပုံစံတော့ क्वे တာပေါ့ငါတီးဆိုရင်ဒါစက်ပြက်ဆိုရင်အဟံပေါ့ငါတို့တီးဆိုရင်ဒါမေယံအမေနောအဲတုံမနဲ့တိနဲ့ပေါင်းရင်အဲတွန်တုဟံကိုပြောင်းတယ်ဒီသင်္ကန်းစာရှေ့မှာသင်ခဲ့လေအဲပြောင်းလဲပုံထဲမှာပေါင်းဆက်ထားတော့ဘယ်ကိုင်းမဆိုဒီလိုပဲစဉ်းစားတာဒီနေရာမှာဆိုတိငူရင်တုံမဆိုတုံမနဲ့တိနဲ့ပေါင်းဆက်တာဒီထဲမှာကြည့်လိုက်ရင်ဒီမှာမှဆိုတဲ့စလုံးမှာပါတော့အဲ့ဒါဆိုရင်တုံမနဲ့တိနဲ့ပေါင်းပြီးတော့တွန်တုံကိုပြောင်းတယ်ခိုင်းရလို့ရှိရင်ဒီစလုံးနေရရင်ဘယ်လိုပြောင်းလဲဆိုတာမှတ်လို့ရတာတော်များမှတ်လို့ရတာဒါဒီမှာဒီမှာကျတော့တုံမနဲ့ယောနဲ့ပေါင်းစားတာဒီညာမှာရှိတဲ့စလုံးကယောပဲလေအများကြီးအဲ့ဒါဆိုရင်ဒီမှာတုံမသူ့ရဲ့မူရင်းစလုံးပါနေတယ်ဆိုရင်ဒီယောကနဲ့တဝေထိုးပြောင်းတယ်ဒီလိုစဉ်းစားမှာတုံမေကဝေါ်ကျတော့ဒီထဲမှာတုံမမပါတော့အဲ့ဒါဆိုတုံမနဲ့ယောနဲ့ပေါင်းပြီးတော့ဝေါ်ပြောင်းတယ်ဒီမှာတန်တော်တွုံတွန်းဆိုရင်တုံမနဲ့ဒုတိယအံပေါ့ဒီနေရာမှာအံဝိဘတ်ရှိတယ်တန်တော်တွုံတွန်းပြောင်းတယ်တုံမမပါတော့ဘူးဒီနေရာမှာအဲဒီထဲမှာကြည့်လိုက်ရင်တုံမေတုံမာကံဝောမှာတုံမေမှာဒီမှာတုံမဆိုစလုံးလေးပါအဲဒါဆိုရင်ယောကအေပြောင်းတယ်လို့မှတ်တာဒီမှာကျတော့တုံမာကံမှာတုံမပါတယ်ကျန်တဲ့အာကံကယောကပြောင်းလာအဲတော့ဒီဂိုင်းပြေးရရင်ဘယ်လိုပြောင်းလဲဆိုတာစဉ်းစားလို့ရတယ်ဝေါ်ကြတော့ဘာမှမပါတော့တုံမဆိုစလုံးမပါတော့ဆိုရင်တုံမနဲ့ယောနဲ့ပေါင်းပြီးတော့ဝေါ်ပြောင်းတယ်တေယာတွဲ့ရန်တေဒါတုံမနဲ့ယောနဲ့ပေါင်းပြီးတော့တေယာကိုပြောင်းတယ်တေယာကနေမှတွဲ့ကိုပြောင်းတယ်တွဲ့ရတေကိုပြောင်းတယ်တုံမနဲ့ယောနဲ့ပေါင်းလို့တုံမေဟိတုံမေဘီဝေါ်ဒီမှာတုံမဟိဆက်တယ်ရှေးကအကအေးပြောင်းတော့တုံမေဟိ
พี่ปานะโตเมพี่ฮ้อบ่อดิแท้มาดิมาโตมาดิมาป่าเลยอะอังอ่ะวิบากก็นี่เปลี่ยวมาตาก็นี่เปลี่ยวมาดิมาจ้ะเราโตมามาป่าอูสิงตุมะเนี่ยตะเนี่ยป้องไปแล้วตวะตุนสันเตโอเปี่ยวมาเลยตุมะกันตุมะฮ้อบ่ตุมะนังก็นี่มาอาการเปี่ยวเลยย้อนนี่แหละอาการของเปี่ยวได้ดิมาตุมะกันตุมะกันถ้าจ้ะတော့ตินโตกูถ้าจ้ะတော့ตินโตอาตินโตอิตุมะเนี่ยนังก็นี่อาการของเปี่ยวเลยฮ้อตุมะเนี่ยย้อนเนี่ยเปลี่ยนไปวอเปลี่ยนเลยเอียตั้วยาอะกว่าใต้มาตุมะอีตุมะพี่วอเตยีตั้วยีตุมะตุตุมะเนี่ยย้อนเนี่ยปองไปแล้วเตยีเปลี่ยนเลยต้าเนี่ยตั้วเปลี่ยนแล้วตั้วยีตุมะตุมาจะตุมะตุเสร็จแล้วเนี่ยชื่ออาก็ไอ้เปลี่ยนเอไรมั้ยอำมาจะเลยดิไดมั้ยสินะมูยิงก็อำมาแหละดินามาตีเนี่ยปองน่ะอำมาเนี่ยตีเนี่ยปองไปแล้วอหันเปลี่ยนเลยဒီမှာမယံပြောင်းတယ်နောပြောင်းတယ်ဒီမှာကျတော့အမ္မဆိုတော့သူ့မှာမူရင်းအမ္မလေးတွေမှာပါရောကတွေထိုးပြောင်းတော့အမ္မေဖြစ်တာဒီထဲမှာအမ္မမှာမပါတော့ဘူးဆိုရင်အမ္မနဲ့အန်နဲ့ပေါင်းပြီးမန်ပြောင်းတယ်ဒီမှာအမ္မေရောကနေမှာအေပြောင်းတော့အမ္မေပေါ့အမ္မာကံမှာအမ္မနန်းရောကအာကံပြောင်းတော့အမ္မာကံအမ္မနဲ့ရောနဲ့ပေါင်းပြီးတော့နောပြောင်းဒီထဲမှာလည်းအမ္မမပါတော့ဘူးအဲ့တော့အမ္မနဲ့တတိယနာနဲ့ပေါင်းပြီးတော့မယံမေပြောင်းဒီမှာအမေအမေဒီမှာအမပါလေဟိဆက်တယ်ရှေ့အာအေးပြောင်းပြီးပြောင်းအမနဲ့ဟိနဲ့ပေါင်းနိုးပြောင်းတယ်မမမဆန်အမမမမေးဒီမှာအမတခုပါလေဝိဘကအံပြောင်းတယ်ကျန်တယ်ရဝိဘနဲ့အမနဲ့ပေါင်းပြီးတော့မမမဆန်မမမေးပြောင်းလဲသွားတယ်အမကအတ္တမကံအမနိုးဒီမှာအမပါလေအဝိဘကအာကံပြောင်းတယ်ဒီမှာလေအာကံပြောင်းမယ်ထင်တယ်အမှားနေမှာအတ္တမပြောင်းဒီမှာအမှဝိဘကအံကိုပြောင်းတယ်ဒါကဝိဘနဲ့ပေါင်းပြီးတော့နောပြောင်းသွားတယ်အဲတော့မယံမေဝိဘနဲ့ပေါင်းပြီးတော့မယံမေပြောင်းတယ်အမေဟိအမေပြီးနောအပွားနေတယ်ဒီမှာမမမဆံမမမေအမှားကအတ္တမကနောဒါစတုဒီနဲ့စတ္တိယတူတယ်မယိအမှားနဲ့တမိနဲ့ပေါင်းပြီးတော့မယိပြောင်းသွားတယ်အမေသူ့မှာဒီမှာအမှားပါတယ်နောက်ကသူ့ရှိကအာကအေးပြောင်းတယ်အမေတူကအမကအတမပြောင်းမယ်ထင်တယ်အဲ့ဒါအတမေတူဖြစ်ပါတော့အဲတင်ထားပြီးသားတွေရည်ပြောင်းလို့လားအဲတပတ်နံလို့ခေါ်တယ်ဥမာတွန်ဆိုလို့ရှိရင်ယောက်ျားလည်းပါတယ်မိန်းမလည်းပါတယ်အဲယောက်ျားမိန်းမမဟုတ်တဲ့နှပုံးပန်းတို့လည်းပါတယ်အဲဒီစကလုံးလေးကယောက်ျားမိန်းမအားလုံးနဲ့သက်ဆိုင်တယ်ပုံလေးနဲ့ပုံလေးအစ်ထင်းအားလုံးနဲ့သက်ဆိုင်တယ်အဲလိုမျိုးသက်ဆိုင်တဲ့စကလုံးတွေကိုအတိဘယ်အများကြီးရတဲ့စကလုံးတွေကိုတပ်ပဏံလို့ခေါ်တာတပ်ပဏံပုတ်ရဲ့အာပြန်ပြီးတော့ရီဗျူးလုပ်တာနောက်တစ်ပတ်ပါဠိသင်တဲ့အခါကျတော့အာချက်ကိုပြန်သွားမယ်ပေါ့အရင်သင်ထားတာကရှေ့ကလျှောက်လုံးပဲသင်ထားတယ်အခုဒီသင်ခန်းစာမှာတော့သူကအကုန်ပြန်ပြောမှာပေါ့နော်အစအဆုံးပြောမှာပေါ့အရင်အတုံးများတဲ့ဟာကိုသင်ခဲ့တာဥမာဝတ္တမန်ဆိုရင်တိယန်တိတိထာမိမှာရှေ့ကလျှောက်လုံးပဲသင်ခဲ့တာဒါရီအားလုံးတော့သင်ပြီးသွားပြီအားလုံးရှေ့ကလျှောက်လုံးပဲသင်ထားတာအခုကနောက်ကလျှောက်လုံးမပေါင်းတယ်မှာရှေ့ရဆောင်လုံးနဲ့နောက်ကဆောင်လုံးကအတူတူပဲတန်ဖိုးတူတူပဲတိနဲ့တေရအတူတူပဲကြိုက်တာတုံးလို့ရဒီအန်တိနဲ့အန်တေရလည်းကြိုက်တာတုံးလို့ရဒီတိနဲ့တေရလည်းကြိုက်တာတုံးလို့ရထနဲ့ဟွေမိနဲ့အေမနဲ့မေရတန်ဖိုးတူတယ်အတုံးများလာတော့ရှေ့ရအတုံးများလို့ပြောတယ်ပါဠိကဗျာဆိုတဲ့ဂါထာတွေမှာတော့အတန်ကြိုက်အောင်ယူရတာဆိုတော့အဲ့ဒီခါတွေမှာတော့ဒီနောက်ကစလုံးတွေတွေ့ရတယ်။ဘယ်လိုစကားပြေရေးတယ်ဆိုရင်တော့ဖတ်တဲ့သူအလွယ်နဲ့သိအောင်ရေးတာဆိုတော့ရှေ့ကစလုံးတွေပဲသုံးတာ
ไปพัสสาตวังสามแม่นาลีมาสิก็ได้ยินบ้างก็หนึ่งกันแล้วนะทีเดียวที่สว่ากรีดันทีเดียวสว่าเรียกฮอลล์เรียนเราก็อันดีอ่ะกงอีดีอันดีชิสว่าบูราสับเจ็บบูราพยาโรดีทีเดียวที่ฮอลล์กงอีบูราก็กระดาบมีอะไรมั้งทีเดียวที่ฮอลล์กงอีถ้ากูฮอลล์อะไรเสร็จแล้วมันกำบูทำมันได้ยังกูဘုရားဓမ္မဒေသင်တိဘုရားဖျားရှင်တို့သည်ဓမ္မတရားကိုဒေသင်တိဟောကုန်၏ဖျားကတော့ပစုတော့ပွင့်တာပေါ့နော်တို့တော့ဖျားရည်ရထုံးတာကိုပြောတာဘုရားဖျားရှင်တို့သည်ဘယ်ဖျားမဆိုဓမ္မတရားကိုဒေသင်တိဟောကုန်၏အနည်းငယ်ဆိုလို့ရှိရင်ဒီကဘုတော်လို့ရေးရမယ်ပုရိသောယောက်ျားသည်ပုရိသယောက်ျားတို့သည်ဘုရောဖျားသည်ဗုဒ္ဓဖျားတို့သည်ဖျားတဆူတဲ့ကိုညွှန်းနေဆိုရင်ဘုရောဖျားသည်ဓမ္မတရားကိုဒေသေတိပေါ့နော်အန်တိမဟုတ်ဒီမှာကျွန်တော်တိပဲရင်းနားငယ်မှာပါတော့ဒေသေတိဟောဤဒီကထေကလည်းဟောလို့တယ်ဗျာဒေသေနဲ့ကထေကတူတယ်အဘိဓမ္မာတူတယ်ဒီဒီဟောဗောကတိပြောအဲဒီတိလေးကတော့ဣဇတ်တဏီဖြစ်တဲ့အတွက်ကြောင့်အတိတ်ဗောဟောခဲ့သည်ဆိုတဲ့ဗျာဒါတော့ဖရာတိုင်းရဲ့ထုံးစံကိုပြောတော့ပိစုပန်ဝတ္တမံဝိပန်နဲ့ရေးတာဖရာတိုင်းရဲ့ထုံးစံအဲဒီဟာကတော့အဲ့ဒီအချိန်မှာဟောခဲ့တာကိုပြောတာဒီမဟာပါဠိကိုကြည့်ပြီးတော့ဟောခဲ့သည်ဆိုတော့ဒါကျတော့အတိတ်ဒါလည်းမဟာပါဠိကိုဟောတာပဲပကာသေးသည့်ထင်ရှားပြခဲ့သည်လို့ထည့်ပြန်ပကာသေးကထင်ရှားပြတိကခဲ့သည်ပေါ့နော်ဤပေါ့ဤကနေမှဤပြောင်းတပေါ့လားကာဒီမှာစိန်တေတိစိန်တေဆိုကြံစီရလို့တွေပြန်နောက်ကတိဤဆက်ရတာဤရနေမှာဤပြောင်းတာတပေါ်လာတယ်တိကခဲ့ပြီပေါ့စိန်တေတိကြံခဲ့ပြီဘာသာပြန်တော့ကြံစီပြီလို့ပြန်စိန်တေတိကြံခဲ့ပြီဘသူကြံတာလဲဆိုရင်မဟာပါလောကုတုံပီကောမဟာပါလောကုတုံပီကောအဲ့ဒါပုရိတော်နဲ့တူတူပဲလေမဟာပါလတိစံအောပြောင်းကုတုံဘီကောကုတုံဘီကတိစံဩပြောင်းဒါဆက်ပြက်ပဲကုတုံဘီကဆိုတာတကြွယ်လို့တည်းဗျာကုတုံဘီကတကြွယ်တိစံဩပြောင်းတော့တကြွယ်တီဆက်ပြက်ပဲတော့ကုတုံဘီကောတကြွယ်တီစိန်တေတိကြံစီခဲ့တီလို့တည်းဗျာစိန်တေရကြံစီတိရခဲ့တီဒါဆက်ပြက်တာကရိယာ verb ကုတုံဘီကောတကြွယ်ဆိုတာဆေယစစ်သားရှေ့နေအဲ့လိုမျိုးစကားလုံး
ဘယ်သူလဲသိကြကြမဟုတ်ဘူးအဲဒါကသူကတကြွယ်ဆိုတာဘယ်တကြွယ်လဲဆိုတာနာမည်ပါမဟာပါလို့သူ့ကို information ဖြည့်ပေးလာတယ်အဲဒီတည်းပဲအဲဒါသူလဲဝိဘတ်တူရတယ်မဟာပါလို့ကုတုံပြီးကောအဲဒီနှစ်ခုကဝိဘတ်တူရတယ်မဟာပါလအသိစင်ဩပြကုတုံပြီးကောအရှိယမဟာပါလို့တော့တော်လို့ဘာသာပြန်တယ်မဟာပါလို့မဟာပါလမီတော့ကုတုံပြီးကောတကြွယ်သည်စိန်တေသည်စဉ်းစားခဲ့သည်ဘာလို့စဉ်းစားလာလဲဆိုတော့တန်တုတ်တော်ဟာတန်ထိုကိုလို့တယ်ဗျာတောင်းဘူဟာထိုပဲတိရိတင်ရအံဝိပတ်ထိုကိုပေါ့ထိုကိုဆိုတာရှိယပြောခဲ့တာကိုယဉ်ညွတ်အောင်ရှိမှာဘုရားတရားဟောတယ်တဲ့အနုဘောဓိကရာဟောတယ်ဘုရားတရားဟောတဲ့အခါမှာပထမအဦးဆုံးဒါနအကြောင်းဟောတယ်ပြီးရင်တိလအကြောင်းပြီးရင်ဒါနတိလအကြောင်းနတ်ပြည်မှာကာမဂုဏ်ခံစားရတဲ့အကြောင်းဟောတယ်ပြီးရင်ကာမဂုဏ်ခံစားရတာမကောင်းဆိုပြီးတော့ဟောတယ်ကာမနာအာဒီနမဩကာဏတန်ကိရေတံကာမဂုဏ်ခံစားရတာမကောင်းပြီးတော့မှကာမမှထွက်မြောက်ကြောင်းအကျင့်ကကောင်းတယ်ဆိုပြီးတခါပြန်ဟောတယ်သစ္စာလေးပါးတရားဟောမှာပေါ့နိခာမေအာနိတံလံဒါတရားဟောတဲ့အစဉ်ပေါ့အဲ့ဒါကိုတဲ့တန်ထိုးကိုဘုရားဟောတဲ့တရားအစဉ်ကိုတန်ထိုးကိုတုတ်တော်ကကြားရ၍သူ့ဆိုတာကကြားတယ်လို့ဒီပြန်တွာကရွေးပေါ့နော်ကြားရ၍တရားနာပြီးပြီပေါ့နာကြားရ၍ကြားနာရ၍မဟာပါလောမဟာပါလမိတော်ကုတုံပြီးကောတကြွယ်သည်စိန်တေတိကြံပြီးဒီမှာအခါတခါကျရင်ဒီစိန်တေတိကိုဒီ quotation ရဲ့နောက်မှာထားတတ်တယ်ပပစိတာမီတိစိန်တေတိပေါ့ဒီစလုံးလေးတခါတခါကျရင်ဒီနောက်မှာထားတတ်တယ်အဲသူ့နောက်ကကောမဝတ်ကျရင်နောက်မှာထားတတ်တယ်အဲတခါတခါကျရင်တော့သူ့ရှေ့မှာထားတယ်ရှေ့မှာထားရင်သူကစိန်တေတိကြံစီပြီးဆိုတော့သူကပြီးသွားပြီလေအဲကြံစီတာဘာမှမသိဘူးမပြောခဲ့ဘူးအဲ့ဒီခါကျရင်သူက question wall လေးထည့်ပြီးတော့ဘာသာပြန်တယ်ဟုတ်ပြီကြံစီတာမှတ်တယ်ဘလို့ကြံစီတာလဲဆိုပြီးတော့ question 1လေးထည့်တယ်ဂိမ်းအဘယ်တို့ကြံတနည်းဟာစာဖတ်ရင်တော့စိန်တတိကြံစီပြီဆိုရင်သူ့နောက်ကကော်မန်နဲ့ဆိုရင်ဒါကြံစီပုံလေးပြောတာပေါ့ဒါမှမဟုတ်လေစိန်တတိကနောက်မှာထည့်ထားတယ်ရှေ့မှာကုတုံပြီးကောပြီးတော့စိန်တတိမပါဘူးပရာလောကပြီးတော့မှမိတိစိန်တတိလို့ရေးမယ်ဆိုရင်ဒီကြားထဲမှာဒီလိုပေါ့နော်ဒီကော်မန်ရဲ့အတိုင်းစိန်တေတိကြံစီခဲ့သည်ပေါ့ဒါလိုနားလည်အောင်အခုစိန်တေတိကြံစီပြီဆိုတော့ကြံစီတာမပါသေးဘူးဆိုတော့ဘယ်လိုကြံစီတာလဲလို့မေးကြရှိအောင်အဲ့တော့ကိန်းအဘယ်တို့ကြံစီတနည်းဆိုတော့ question လေးထည့်ပြီးတော့ဘာသာပြန်အောင်မဟာပါလောမဟာပါလမိတော့ကုတုံမိကောတစ်ထည်သည်စိန်တေတိကြံစီပြီကြံစီခဲ့သည်ကိန်းဘယ်တို့ကြံစီခဲ့တနည်းဆိုတော့ဒီအတိုင်းကြံစီတယ်လို့ပြောတာဒီဒါအတိတ် sentence ပဲမဟာပါလောကုတုံမိကောစိန်တေတိအာဘာလောကုတုံပြီးကောစပြပဲစိန်တေတိယကရိယာအဲဒီကြားထဲမှာဒီထဲရှိတဲ့ဝကြရရာလဲစပြဗတ်စပြဗတ်ပါတာပေါ့မပါရင်အဆင်မပြေဘူးလေဒါအတိတ် sentence တွေပဲအဲ့ဒါကိုသွားမယ်ဆိုရင်ပရလောကံပရဆိုတာနောက်ဒါမှမဟုတ်တမလွန်သိပြီးတဲ့နောက်လောကဆိုတာလောကပေါ့ဘဝပရလောကနောက်လောကပရလောကနောက်လောကတမလွန်ဘဝဗမာစကားပရလောကဆိုတာတစီတရေတွေကိုပြောတယ်ဒါကပရလောကဆိုတာအကုန်ပါတယ်နောက်ဘဝတိရတေငါအဝိဘဘုနာပရလောကနောက်လောကတို့နလောကဆိုတာတမလွန်ဘဝကိုပြောတာတမလွန်ဘဝတို့ဂိစ္ဆန္တံတွားသူနောက်တို့နော်ဂိစ္ဆန္တံမှာလဲအံဝိဘပဲဂိစ္ဆာဆိုတာတွားတာပေါ့အန္တာလေးဆက်လိုက်တော့နာငယ်နဲ့တောင်းဖို့ဆက်လိုက်တော့တွားသူလို့ဒိဗေယံတိရိတင်လေးဆက်လိုက်တော့တို့ပေါ့တွားသူနောက်တို့ပုဗ္ဗတဒီတရောဝသာသမီတို့ဒီလကောပုဒ္ဒသာဗောဒီတရကတမိယောဆာအောပြောင်းတာပုဒ္ဒဒီတရောသာသမိဝါက၎င်းဗောပုဒ္ဒဒီတရောဝါသာသမိတို့ဒီ၎င်း
าตรวันเนาะบาตระก็มุยงก็တော့บาตุปะเนาะถ้าแลดีตุเวดีตุว่านี่มาดีตระขึ้นน่ะทีนี้แลบาตุเวตะช่องเนี่ยส่งได้สรุปออริจินัลวอร์กก็ตะช่องเนี่ยส่งได้อุกาลันดาย้อมตัวတော့ดีตระเนาะดีตุว่านี่ดีตระขึ้นว่าเลยบาตุว่านี่บาตระบ่ดีตุสว่าตะมี้บาตุสว่าญีอโกบ่เนาะดีตุว่านี่ดีตระเปียงเนี่ยบาตุว่านี่บาตระโยวานี่อ้อเปียงมั้ยทีนี้เออโตติบ่เนาะ subject อัญญาเกงบ่พุทธะดีตระวาตาตมีโรติตะกาบาตระวาญีโกโรติตะกาโภกาวาโภกะสว่าซี้สิถ้าเราปุริตาดีกันได้มั้ยโภกะมูยินสลงมั้ยย้อแซอาเปียงเนาะโภกาวาซี้สิโรติตะกาเออถ้า subject ดิเป็นพุทธะดีตระวาพุทธะดีตระตาตมีโรตินาอนุกิสันติกิสันติส่วนตั้วกวนอีบ่อนุกิสันติส่วนอศีไล่ดิโลกว่านอกกะกัดไล่ดิโลกว่านาสไล่ได้คาจังนาอนุกิสันตินาอนุกิสันติอศีมไล่กวนโลเดบยาจ้องญาณเดบเพิ่นว่ากิสะกิสะสว่าเลียตั้วเลยโลเดบยาอันติสไล่ได้คาจังกิสันติตั้วกวนอนุสไล่ได้คามาเชียอนุสไล่เลยสิอนุกิสันตินอกก็ไล่ได้โลเดบยานอกก็ไล่ได้เชียนานาสไล่ได้คามานะเจ้าเมียนขึ้นมานะอนุกิสันติไม่ไล่ผู้โลเดบยาเออกรามาตบเตยายะเนาะอตันชิ้งได้คามาดีอะดีมาแล้วอะสิเดดีมาแล้วนะได้มาแล้วอะสินาก็คอนซนันท์ဒီထဲမှာရှိတဲ့အကဗာဝဲနော်ဗာဝဲရှိလို့ရှိရင်ဒီအတက်လေးမရှိဘူးဗာဝဲမရှိရင်စလုံးလေးအဲ့လိုအတက်လေးနဲ့နေတယ်ဗမာမှာဆိုရင်နောက်ကနတ်တတို့ကတ်တတို့အဲ့ထဲမှာဗာဝဲမရှိဘူးအင်္ဂလိပ်စာမှာဆိုအပိတ်တံပေါ့နော်ဗာဝဲရှိရင်သူကအတက်မရှိဘူးအပြည့်ပေါ့ဒီနားငယ်လေးကအပြည့်ပဲအဲ့သူထဲမှာအရှိတယ်နောက်မှလည်းအရှိတယ်ဆိုတော့တလုံးဖြောက်ပလိုက်တာဖြောက်ပလိုက်တဲ့အခါမှာပျောက်သွားတဲ့တလုံးအစားအတန်အရှိပြန်ဖြစ်သွားပြန်အဲ့တော့နာနုကိစ္ဆန္တိဖြစ်သွားတယ်နာနုကိစ္ဆန္တိဒါ negative verb ပဲဒါ negative verb ပေါ့နော်နာနုကိစ္ဆန္တိမလိုက်ဘူးပုဒ္ဒတိတရောဝါသာ subject ဗုဒ္ဓဒီတော်သာသမီတို့သည်နာနုကိစ္ဆန္တိမလိုက်ကုန်ဘာတော်ညီကိုတို့သည်နာနုကိစ္ဆန္တိမလိုက်ကုန်ဘောဂါစီစိန်တို့သည်နာနုကိစ္ဆန္တိမလိုက်ကုန်ဘသူနာမလိုက်တာလဲဆိုပရာလောကံကိစ္ဆန္တံတေသွားသူနောက်တို့နောင်ဘဝကိုသွားသူတို့ပေါ့နော်ပရာလောကံတမလွန်ဘဝတို့ကိစ္ဆန္တံသွားသူနောက်တို့ဗုဒ္ဓဒီတော်သာသမီတို့သည်နာနုကိစ္ဆန္တိမလိုက်ကုန်ဘာတော်ညီကိုသည်နာနုကိစ္ဆန္တိမလိုက်ကုန်ဘောဂါစီစိန်တို့သည်နာနုကိစ္ဆန္တိမလိုက်ကုန်ဒါ subject အများကြီးနေပဲပုဒ္ဒတိတော်သာသမီတို့သည်ဘာတော်ရောဝိပဿနာနာရည်ဒါ subject တကူဒါ subject တကူဒါလည်း subject တကူရောဝိပဿနာအဲ verb ကတော့တကူတယ်နာနုကိစ္ဆန္တိ negative verb နာနုကိစ္ဆန္တိမလိုက်ကုန်တခါနောက်တစ်မျိုးကသရီရန်တိအတ္တနာတတ္တိနာဂစ္စတိသရီရန်ဆိုတာကသရီရဆိုတာကခန္ဓာကိုယ်လို့တွေ့ပြန်ခန္ဓာကိုယ်သရီရခန္ဓာကိုယ်သူကစိတ်တနဲ့တူတယ်subject အနေငယ်လောက်တဲ့အခါမှာတိဆက်တာပါတရီရနောက်မှာတိဆက်တယ်တိရအံပြောင်းတော့တရီရံတရီရံကိုတီလို့ထည့်ပြန်ခန္ဓာကိုယ်ကြီးကိုပြောတာနောက်ကပြိနဲ့ပေါင်းတဲ့အခါကျတော့တရီရံပြိပေါ့အရှိမပြောခဲ့တာဆွေမျိုးတွေလည်းမလိုက်ဘူးပေါ့အဲ့တော့ဆွေမျိုးတွေမှမဟုတ်ခန္ဓာကိုယ်ကြီးကလည်းမလိုက်ဘူးလို့သူကပြောကြတယ်အဲ့တော့ပြိလေးနဲ့ပေါင်းလိုက်တာပါပြိဆိုတာလဲပေါ့နော်ရှေးကဟာလည်းမလိုက်ဘူးဆိုဒီဟာလည်းမလိုက်ဘူးတရီရကခန္ဓာကိုတရေတင်က
นะตีกันเนี่ยเปียงล่ะสอ subject ว่าตริกันปิขันธ์กูตีนะဒီမှာဒီက verb ပေါ့ gesri ตัวอยู่ gesri ตัวไล่อยู่negative တော့ not ထိုက်တာပေါ့ not gesri မไล่นะตริกันปินะဒီတိရစ်တင်เนี่ยมาဖြစ်ว่าตริกันปิขันธ์กูตีลีมิมิอีขันธ์กูตีต่อมาเลยอัตตนามิมิเนี่ยอัตตะก็มิมิวะนาก็นาวิภัสสะตะนะเนี่ยตัตเตนอตุนากิสติมะไลขันธ์กูนี้จองท้าแก่ได้นเมเฟยแลท้าแก่ได้ตาตะมีแลท้าแก่ได้เอลูกขันธ์กูนี้แลท้าแก่ดาขันธ์กูนี้แลท้าแก่ได้ขันธ์กูนี้ก็แลไม่ไลกูตาตะมีก็แลไม่ไลกูสีวาก็แลไม่ไลกูจั่นแก่ได้ဒါကြောင့်လို့မေငါအာမေငါဆိုတဲ့အတန်ကြဲခုနပြောလို့ပဲအမှားနဲ့ပေါင်းထားတာအာဆိုတော့တာအမှားနဲ့တနဲ့ပေါင်းတော့မေဖြစ်တယ်ကရဝါသေးနကရဝါတကရစွာအိမ်နဲ့အဝါတနေတာကရဝါတအိမ်နေခြင်းအိမ်၌နေခြင်းဖြင့်ကရရဲ့အဝါတရဲ့ပေါင်းထားတာနောက်ဆုံးပိတ်ကနာနေမှာအိမ်နဲ့ပြောလို့ကရဝါသေးနအိမ်၌နေခြင်းဖြင့်ကိန်ဘာအကျိုးရှိရနေတာဒီပပစိတ်တာမိမှာပပဇာကရှင်ပြုယဟန်ပြုလို့တဲ့ဗျာနောက်ကတာမိဆိုတာကအနာကဖြူရှာပေါ့နော်ရှင်းလျှောက်လုံးတွေက first person အတွက်ပပစိတ်တာမိယဟန်ပြုအံနောက်ကမှอีติบ่เนาะอีติมามาอีเลียเปี่ยวนี่เนาะเปี่ยวแต่อีเยซาดีมาอตันชีဖြစ်ว่าเลยปัพพสิตามีติดังแม้บาตาเปลี่ยนในคามาตู่ใต้แม้เปลี่ยนเลยทีเนี้ยมาဖြတ်ไล่ปัพพสิตามิณลงนี่เดปัพพสิตามิปัพพสาก็ยะหันปิゅราตามิก็เล่หมี่บ่เนาะลุ่มเหมบ่ยะหันปิゅเหมนอกก็ตามิเส้นชีก็ลงนี่เดป้อล่าတော့อีป้อล่าเลยบ่ปัพพสิตามิရှင်ยะหันปิゅတော့อะပြီးတော့မှ ET ပေါ့နော်ဒီကြားထဲမှာ E လေးပြောင်းတယ် ET E တို့ဒီဟာကိုပြန်ထည့်ပြီးဘာသာပြန်တယ်စိန်တေတိကြံစီခဲ့တယ်ပေါ့နော်ကြံစီပြီးကြံပြီးကိမေဆိုတာလေးကဒီမှာကိန်ဆိုတာလေးကငါကိန်ဆိုတာလေးကဘာမှအသုံးမကျဘူးလို့ပြောတယ်ကိန်ကနိဗ္ဗာန်ပဲဘာမှအသုံးမကျအသုံးမကျဘူးလို့ပြောတယ်အသေးပဲရတယ်စကလုံးလေးကိတ်နေရာတကာတော့မဟုတ်ဘူးပေါ့ဒီနေရာမှာအဲသူ့နောက်မှာစတုတ်ထီနဲ့ရေးတယ်မေးအမှားနဲ့တာနဲ့ပေါင်းထားတာပေါ့မေငါအာကိန်ဘာအကျိုးရှိရနေငါအဓမ္မလိုပြောမယ်ဆိုငါအတွက်ဘာမှအကျိုးမရှိဘူးကိန်မေငါအတွက်ဘာမှအကျိုးမရှိဘူးပြောတာအကျိုးမရှိတဲ့ဟာကိစ္စကတော့ဒီတတိယနဲ့ရေးတယ်ကရဝါတဆိုရင်အိမ်မှာနေတာလူဘောင်လူလောကမှာနေတာကိုကရဝါတသူ့နာမှာတတိယရေးတယ်ဒါပုံသေးပဲကိမေကရဝါသေးနာအိမ်မှာနေတဲ့အတွက်ငါမှာအကျိုးမရှိဘူးဒါလည်းပြည့်စုံတဲ့ sentence တစ်ခုပဲဒါပေမဲ့သူကတော့ပေါင်းထားတာပေါ့ကိုယ့်ရဲ့ခန္ဓာကိုယ်ကြီးကိုအသုံးမကျပါဘူးငါအတွက်အသုံးမကျလို့ပြောချင်ကိမေကာယနာအိမိနာကာယနာဤကိုယ်ကြီးဖြင့်ကိမေငါမှာဘာမှအကျိုးမရှိဘူးအဲ့ဒါပြောတာကပြည့်စုံတဲ့စကလုံးလေးတွေပဲဝက်ကြသဘောမျိုးပဲဒါပေမဲ့ तू ကနောက်ကဟာနဲ့ပေါင်းပြီးတော့မှဟိုအပိုက်ရှာတာကိမေကရာဝတိနာအင်းအတီထောင်လူဘောင်ဘဝနဲ့နေရတာနေရခြင်းဖြင့်ဘာမှအကျိုးမရှိသူ့အတွက်အကျိုးမရှိဒါကြောင့်မလို့ result အနေနဲ့သူကဘာပြောမှလဲဆိုတော့ဘာလုပ်မှလဲဆိုတော့ပပစိတ်တာမိရဟန်းပြုမယ်သူ့ရဲ့ subject ကတော့ဒါ first person အနေကင်းကရိယာထည့်ထားတော့အဟံနဲ့ပေါ့ဒါတခြားလည်းထည့်လို့မရအဟံငါဒီပပစိတ်တာမိရဟန်းပြုရအောင်ဒါသူစဉ်းစားတာပါနော်တရားနာပြီးတဲ့ခါမှာစဉ်းစား
ตเดตนาปริโยตานิตัฏฐารังอุปาทังกมิตวาปัพพิสังยาสิရှင်းဆုံးကတော့ကစัจเจပဲမူရင်းကတာဝန်ပူပဲတာဝန်ပူကနေမှာတပြောင်းတယ်သိစေဩပြောင်းတော့တော့စัจเจဒါတပ်ပဏ္ဏနဲ့မှာပါတယ်တော့ထိုသူသည်ဘာလဲထိုသူသည်ဆိုတာဒီညမှာဘသူ့ကိုပြောနေရလဲဆိုတော့မဟာပါလကိုပြောနေတယ်တော့ထိုမဟာပါလသည်နောက်ဆုံးပိတ်ကယာစီပေါ့နော်ယာစကတောင်းလို့တည်းပဲရယ်ယာစကတောင်းယာစစွာလေးကတောင်းတယ်လို့တည်းပဲရယ်အဲနောက်ကတိဆက်မယ်ဆိုရင်ယာစတိတောင်းဤပေါ့တောထူသူသည်ယာစတိတောင်းဤဒါပြည့်စုံတဲ့ဝါကျတစ်ခုပဲတောကစံပြဲပေါ့နော်ဟိုယာစတိယဗဗပိစုံပံအခုဒီမှာကျရတော့တောထိုသူသည်ဒါ subject ဒီမှာယာစီယာစကမူရင်းမဲ့နောက်ကဤဆက်ထရံဤရနေမှာဤပြောင်းတော့အတိတ်ဝကျတောင်းခဲ့သည်ထိုသူသည်တောင်းခဲ့သည်ဘာကိုတောင်းတာလဲပတ်စံတောင်းတာလားအဝတ်တောင်းတာလားဆိုတော့မဟုတ်ဘူးကယဟန်အဖြစ်ကိုတောင်းတာပပိဇဆိုယဟန်အဖြစ်ပပိဇဇာခွဲနှလုံးကယဟန်အဖြစ်အဲဒီမှာကြတော့ဇာခွဲတစ်လုံး ਨੇ ဒီမှာပပစိတ်တာမိယဟန်ပြုအံ့ဒီမှာဇာခွဲတစ်လုံး ਨੇ ပပဇကဇာခွဲတစ်လုံး ਨੇ ကဗတ်ရူပေါ့နော်ယဟန်ပြုတာမိကလိမ့်မည်ယဟန်ပြုလိမ့်မည်ယဟန်ပြုအံ့ဒီပပိဇာပပိဇာဇာကွဲနှလုံးနောင်းပါနော်ယဟန်အဖြစ်ယဟန်ဘဝတိရိတင်ကကိုယဟန်အဖြစ်ကိုယာစီတောင်းခဲ့သည်ဘုသူကိုတောင်းလာလဲဆိုတတ်ထာရမြတ်စွာဘုရားကိုနော်တတ်ထာရဒီမှာလဲအော်မူရင်းကတတ္ထုပဲတချောင်းငယ်ဆုံးတဲ့စလုံးတတ္ထုဆေယဖေယအဲတတ္ထုကနေမှတတ္ထာရကိုပြောင်းသွားတာတိရေတင်ရအံဝိပတ်ကိုတတ္ထာရံဖေယကိုယာစီပပိဇံယဟန်ဖြစ်ကိုယာစီတောင်းခဲ့တယ်ဒါကိုအပြည့်စုံပြမယ်ဆိုရင်တောထူမဟာပါလတိဒေသနာပရိယောတာနေဒေသနာရောဤအဆုံးနဲ့ဒေသနာကဒေသနာပဲနော်ဒေသနာတရားဟောတာကိုပြောတာတရားဒေသနာပရိယောတာနာဆိုတာပြီးသွားတာကိုပြောတာပရိယောတာနာပြီးသွားတာတဝေထိုးကတမိန်ကနေပြောင်းသွားတာအပြီး၌တရားတော်ကြီးအပြီး၌တရားဟောပြီးပြီတရားတော်ကြီးအပြီး၌မြတ်စွာဘုရားတရားဟောပြီးသွားရင်အဲ့ဒီအချိန်၌ဒေသနာပရိယောတာဒေသနာတော်ကြီးအဆုံး၌တထာရမြတ်စွာဘုရားကိုဥပသင်္ကမိတ်တော်ကရှင်းကပ်၍ရှင်းကပ်တယ်ဆိုတာဘုရားနာသွားတာကိုပြောတာ။တရားနာတော့ငါအစွမ်းမထိုင်နေတဲ့အပေါ်မှာပါလေပရိသပရိယံတေပရိသပရိယံတေပရိသရဲ့အစွမ်း၌သူတရားထိုင်တော့ပရိသအစွမ်းမှာဆိုဘုရားနဲ့အဝေးတရားနာတယ်နိတိတိထိုင်ခဲ့သည်တရားနာတော့ငါပရိသအစွမ်းမှာတရားဝဲပြီးသွားတော့မြတ်စွာဘုရားနာသွားတယ်အဲ့ဒါဥပသင်္ကမိတ်တော်လို့ပြောတာဒါမှသူကဘုရားကိုဆောက်လို့ရမှာပေါ့ပပိစံယာစီတောင်းခဲ့တယ်အဲနောက်တစ်ဝက်ကျအထဒါကျနိဗ္ဗာန်လို့ခေါ်တယ်အထထိုခံနိုင်လို့ဘာသာပြန်တယ်အဲလိုမျိုးမြတ်စွာဘုရားကိုတွားပြီးတော့ယဟန်ပြုပေးဖို့တောင်းတဲ့အခါအထထိုခာ၌အပြည့်စုံပြန်ရင်တော့ရှင်ယံအဖြစ်တောင်းရထိုခာ၌ရှေးရဇလန်အရာပြန်တာပေါ့အထထိုခာ၌အဲဒီမှာကြတော့
กัมปุกาชื่อสงว่าล่ะเนี่ยนันโทโกโลเนี่ยตาวันปูเนี่ยนะอยู่ด้วยเลยตาวันปูอ่ะนี่มันนะเปียงตัดเลยเออนันเนี่ยตันเนี่ยอยู่ด้วยเนาะทีมาจ้ะรอตันตะอันตันบ่เนาะตากะโทติริเตียนกูโทโกตึกตัวจ้าอยู่โหดิมันนันตาวันปูอ่ะนี่นะเปียงเนี่ยติริเตียนนันอันบ่เนาะนันโทโกဒါကတော့ပုဂ္ဂိုလ်ယဉ်ညွတ်တာထိုပုဂ္ဂိုလ်ကိုဆိုတော့ဒါထိုပုဂ္ဂိုလ်ဆိုတာဒီနေရာမှာမဟာပါဠိကိုပြောတာအဲ့တော့နန်းထိုမဟာပါဠိကိုတထာမြတ်စွာဘုရားသည်ဒါ subject ဒီနန်းက object တထာက subject ဒါဒီမှာquotation မှာ comma နှစ်ခုနဲ့ဖွင့်လိုက်တယ်ပိတ်လိုက်တယ်ပြီးတော့မှအာဟဒီအာဘအာဟပြောခဲ့သည်အတိတ်ကရိယာတထာမြတ်စွာဘုရားဒီအာဟပြောခဲ့သည်အဲ့ဒါတထာနံအာဟပဲတထာမြတ်စွာဘုရားဒီနံထူမဟာပါလကိုအာဟမိန့်တော်မူခဲ့သည်ဘလို့မိန်တာလဲဆိုတော့ဒီမှာလေအပေါ်မှာတော့စိန်တေတိကြံစီခဲ့သည်ကြံစီတာကနောက်မှရေးတယ်အခုဒီမှာကျတော့အာဟမိန်တော်မူသည်ဆိုတော့မိန်တော်မူတာဘိုးအရင်ရေးထားတယ်ဒီမှာပေါ်မှာနဲ့အဋ္ဌိတေကောစီအာပုစိတ္တပယုတ်တကောတိတိယုတ်တကောညာတိအဋ္ဌိတေဆိုတာလေးကအင်္ဂလိပ်စာမှာအနည်းစားဆုံးစဉ်းစားမယ်ဆိုရင် do you have နဲ့တူတယ် do you have atti de atti ဆိုတာကရှိတယ်လို့တွေ့ပြန်တယ် तू က verb ပဲ atti ရှိ atti ပဲဆိုတော့ natti ပဲဆိုတော့ atti ပဲပုံမှန်တော့ noun အနေနဲ့သုံးထားတာဒီမှာ verb နော်တေကသင်ဤလို့တွေ့ပြန်တယ်အဋ္ဌိတေသင်ဤရှိသလားဆိုသင်မှာရှိသလားဆိုရင်အဓိပ္ပာယ်မျိုးတည်အောင်ပြီးတော့မှရှိမရှိကဘာကိုရှိမရှိမေးတာလဲဆိုတော့ဒီမှာညာတိအဋ္ဌိတေညာတိသင်မှာဆွေမျိုးရှိသလားလို့အဓိပ္ပာယ်ရတယ်ညာတိညာတိရမူရင်တော့ဒီနောက်ကဣတိတေမှာဤလေးပြောင်းနေတော့ညာတိဖြစ်နေတယ်ဘာသာပြန်ရင်သူကအဲ original တိုင်းပြန်လာညာတိဆွေမျိုးတေတင်ဤညာတိဆွေမျိုးသည်အဋ္ဌိရှိသလားအဋ္ဌိတေတင်မှာရှိသလားဗာလဲဆိုညာတိဆွေမျိုးအဲ့ဆွေမျိုးကဗာလဲဆိုကောစီတစုံတယောက်သောအာပုစီတပ်ပယုတ်တကောအာပုစီဆိုတာအာပု္ပ္ဆဆိုတာကမေးတာလို့တည်းအာပု္ပ္ဆဆိုတာကျတော့ပြန်ပြောတာပြန်ပြောတာပြန်ပြောတာပြန်ပြောတယ်ဆိုတာအကြောင်းကြားတာပြန်ပြောတာပြန်ပြောတာပြန်ပြောတာပု္ပ္ဆဆိုရင်မေးတယ်အာပု္ပ္ဆကျတော့ဟိုတခုခုသွားခြင်းလုံးခြင်းတဲ့အခါမှာဟိုအတိပေးပြီးလောရတာမျိုးပြောတာအာပု္ပ္ဆပြန်ပြောတပ်ပဆိုတာကသင်နဲ့ထိုက်တယ်လို့တွေ့ပြန်လုံညတင်ကပေါ်လာတော့အာပုစီတပ်ပပံပြောထိုက်ဒီဤအဖြစ်နဲ့ရုတ်တကဆိုတာရှင်တော့ပေါ့နော်ဒါတော့ပါဠိ language ကရဝေဝိုင်းရအောင်အာပုစီတပ်ပရုတ်တကရုတ်တကဆိုတာရှင်တယ်လို့တွေ့ပြန်သိစဩပြောင်းတော့အာပုစီတပ်ပရုတ်တကအဲ့တော့ကောစီရဲ့အာပုစီတပ်ပရုတ်တကရဲ့ညာတိရဲ့ဝိပတ်တူတယ်ပထမဝိပတ်subject ပဲ subject case ပေါ့နော်ဒီမှာကိန်ကနေမှာကပြောင်းတယ်သိစေဩပြောင်းတော့ကောနောက်ကစီလေးကပို့ပေးထားတာကောစီဒါကအာပုစီတဗ္ဗယုတ်တကမူရင်သိစေဩပြောင်းတော့အာပုစီတဗ္ဗယုတ်တကောညာတိမှာလဲသိစေတာပဲသူကလုံးကြီးတင်ဆုံးတဲ့စလုံးဆိုတော့သိရပြောက်သွားတာ
นะบาลาเปียนเนาะก้อสิตะซงเตียวตออาปุสิตัพพะยุตะก้อปันเปียวแท้ดีอภิเนရှင်ตอแล้วก้อสิโหแลตอโลบาลาเปียนเนอาปุสิตัพพะยุตะก้อแลตอเวดิญาติโหอินฟอร์เมชั่นဖြည့်ပြရအောင်အဲတင်ဤရဲ့အစုံတယောက်ပံပြောထိုက်တဲ့ညာတိဆွေမျိုးရှိသလားလို့မေးလိုက်။နောက်ကောစီတစုံတယောက်သောအာဘုစိတဘယုတ်တော့ပံပြောထိုက်သည့်အဖြစ်နှင့်ရှင်သောညာတိဆွေမျိုးသည်အဋ္ဌိရှိသလားတဲ့ဒီမှာ question what မပါဘူး။တို့တော့ verb ကိုရှေ့ဆုံးမှထားလိုက်တယ် verb ကိုရှေ့ဆုံးမှထားလိုက်တဲ့အတွက်ကြောင့် question what ဖြစ်သွားတယ်လို့ဒီလိုပြောတာ။အဲ့တော့ပါဠိမှာverb ကိုရှေ့ဆုံးကိုပို့လိုက်ရင် question what ပေါ့question sentence ဖြစ်နိုင်တယ်ဣတိဤသို့အဟမိန့်တော်မူပြီပေါ့ဘုရားဆိုတော့မိန့်တော်မူပြီလို့ပြောတာဘာသာပြန်တယ်အဲ့တော့ကနေထဘာတာမေအဋ္ဌိဗန္ဒေတိဗန္ဒေဆိုတော့ခေါ်တဲ့စလုံးမယ်အာလုပဲဗန္ဒေရှင်ဖေယဣတိပေါ့နော်ဣတိမှာဣလေးကတော့ပြောင်းနေတော့ဗန္ဒေဒါဗန္ဒေတိမှာဗန္ဒေနောက်ကဣတိဣလေးကပြောင်းနေတော့ဗန္ဒေတိဖြစ်နေဒါရှေ့ကမေးလိုက်တာဟုတ်မြင်မြင်မှာဖုန်းဝင်မယ်ဆိုရင်ဘသူ့ကိုခွင်တောင်းရမလဲခွင်တောင်းရမယ်လူရှိလားလို့မေးတယ်အမေဖေရှိသလားမိန်းမရှိသလားအဲ့လိုမေးတာသူ့မှာညီတယောက်တော့ရှိတယ်အဲ့လိုပြောတာအဲ့တော့မေအဋ္ဌိတယ်ဒီမှာအဋ္ဌိတေပေါ့အဋ္ဌိတေကျတော့သင်မှာရှိသလားဆိုတဲ့အဓိပ္ပာယ်တက်ရောက်တယ်မေအဋ္ဌိဆိုငါမှာရှိတယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်တယ်အဋ္ဌိဆိုရှိဤမေကငါအာပဲနော်တေကတင့်အာအဲတင့်ဤပေါ့နော်မေငါဤပေါ့မေကငါဤဗန္ဒီမြတ်စွာဘုရားမေငါဤကနိဋ္ဌဘာတညီငယ်သည်နော်ကနိဋ္ဌမူရင်းကတော့ဘာတုပဲတိဆက်တော့ဘာတာဖြစ်တာကနိဋ္ဌဘာတညီငယ်သည်အဋ္ဌိရှိဗန္ဒီမြတ်စွာဘုရားမေငါဤကနိဋ္ဌဘာတာညီငယ်သည်အဋ္ဌိရှိပြီးတော့မှဣတိဤသို့လျှောက်ပြီးဣတိဤသို့လျှောက်ထားတယ်ဒါကပြန်လျှောက်တဲ့ဝကျရှေးကမြတ်စွာဘုရားမေးတဲ့ဝကျအဋ္ဌိတေကောစီအာပုဒ္ဓိအာပုစိတ္တဘယုတ်တော်ညာတိရှင်ဖုံးယူဝဲမယ်ဆိုရင်ပံပြောရမယ်ဆွေမျိုးရှိသလားဆိုတော့ညီငယ်တယောက်တော့ရှိတယ်အဲ့လိုပြန်ပြောတာအဋ္ဌိမေဗန်ကနိဋ္ဌဘာတာမေအဋ္ဌိဗန်တိတေနာဟိတံအာပု္ပ္ပာဟိတိတေနာဟိရဇတ်ကိုပြောတာအဲ့လိုဆိုရင်ထိုသောဖြစ်လင်တေနာဟိထိုသောဖြစ်လင်ဒီစလုံးကပုံသေးပဲနော်ထိုသောဖြစ်လင်ဆိုတဲ့အဓိပ္ပာယ်လေးကိုရေးခြင်းတေနာဟိပဲဘာမှအပြောင်းလဲမရှိဘူးတေနာဟိထိုသောဖြစ်လင်တန်ထိုးညီငယ်ကိုတောင်းဘူကထိုးပဲတိရတ္တရာကိုထိုးကိုထိုးပုဂ္ဂိုလ်ကိုညီငယ်ကိုအာပု္ပ္ပာဟိအာပု္ပ္ပာဆိုတာကပန်ပြောတာနောက်ကဟိဆက်ပြီးတယ်ဟိဝိပါပေါ့ပါလို့ပေါ့နော်အဲခိုင်းစီတာနောက်ကဟိဆက်တော့ရှေ့အာကအာပြောင်းတော့အာပု္ပ္ပာဟိပန်ပြောပါဥလို့ဣတိဤသို့ပေါ့နော်အာပု္ပ္ပာဟိတိမှာအာပု္ပ္ပာဟိဣတိဣတိဤသို့မိန့်တော်မူပြောဘုရားကပြောတာအဲညီငယ်လေးရှိရင်ညီငယ်လေးတွတ်ပြောလိုက်အောင်လို့ပြောတာအဲ့ရဖတ်ကြည့်အောင်ရနေစားပါအဲဆိုဗုဒ္ဓါသနာမဓမ္မံဒေသင်တာ
พุทธัสสะนามะธัมมาดิตินตาตระณะทีละปะเปสะดีนังตระณะทีละปะเปสะดีนังอุปะนิทยังอโลกิตวาอุปะนิทยังอโลกิตวาอิสาตยวะเตนะธัมมันทีตินติอิสาตยวะเตนะธัมมาทีตินติตัตตมาตันทิวะตังตัตตมาตันทิวะตังตัชฌาตัตตะอุปาณิทยังอโลกิตวาตัตถาตัตตะอุปาณิทยังอโลกิตวาธัมมันทีตินโตธัมมาทีตินโตอนุปปิกถังกถิติอนุปปิกถังกถิติเตยถิดังตียถิดังทานกถังทีละกถังทานกถังทีละกถังตักกะกถังตักกะกถังกามานะอาดีนวังกามานะอาดีนวังโอการังโอการังตังกิเลตังตังกิเลตังนิคามิอานิตันตังนิคามิอานิตันตังปะกาเตติปะกาติติตันตุฑวาตันตุฑวามหาปาโลกุฑฺฑมิโกเสนเตติมหาปาโลกุฑฺฑมิโกเสนเตติปะระโลกังกิสันตังปะระโลกังกิสันตังปุฑฺฑาทิตโรวาปุฑฺฑาทิตโรวาอาตโรวาอาตโรวาโอกาวาโอกาวานานุกิสันตินานุกิสันติตรีรัมปิตรีรัมปิอัตตนาตะเตนะกิสติอัตตนาตะเตนะกิสติเกเมกราวาเตนะเกเมกราวาตีนาปัปปสิตามิติปัปปสิตามิติโตเดตนาปริโยตานิโตเดตนาปริโยตานิตัทธาราอุปาติกะเมตตวาตัทธาราอุปาติกะเมตตวาปัปปิสังยาสีปัปปิสังยาสีอัฏฐานันตัทธาอัฏฐานันตัฏฐาอัฏฐิเตอัฏฐิเตโอสิอาปุสิตัพพยุตโกญาติติก็อัฏฐิเตโกสิอาปุสิตัพพยุตโกญาติอาหาอาหากนิฏฐบาตาเมอัฏฐิบันเตติกนิฏฐภาตามิอัฏฐิบันเตติเตนะหิตีนะหิตังอาปุสสาหิติตังอาปุสสาหิติยังพระจิมพุทธาสะนามะธัมมาทีตินตาตระณะทีละปะปิสาทีนังอุปนิทฺยังโอลกิตวาอิสาตยวตีนะธัมมันทีตินติตัตตมาตันทิวตังตัทธาตัตตะอุปาณิทยังอุโลกิตวาธัมมันทีตินโตอนุปปิกถังกถิติเตยถิดังทานกถังทีละกถังตักกะกถังกามานังอาดีนวังโอการังตังกิเลตังนิคามิอาติตันตังปะกาติติตันตุฑฺฑามหาปาโล
อุดมบีก็เซิงดีติปรโลกังกิสันตังพุทธะดิตรวาปาตรวาอาโภกาวานานุกิสันติตรีรัมปิอัตตานังอัตตานังตัตเตนะกิสสติเกเมกราวาตีนะปปิสิกตามิติตอดิตนาปริโยตานิตัทธารังอุปาติติอุปาติมิไม่ตวาปปิสังยาสีอัฏฐานันตัทธาอัฐิติโกสิอาปุสิตัปปะยุตตโกญาติติอาหากนีฐาปาตามิอัฐิบันติติตีนาหิตันอาปุสสาหิติเออนะที่มาไม่ยากนะ